မြန်မာပလက်ဖောင်းရဲ့တင်ဆက်ပေးနေကြနိုင်ငံတကာကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမှာကတမလွန်ကသူတွေကိုဆက်သွယ်နိုင်မယ်ဂျပန်တောင်တန်းပေါ်ကဖုံးယုံဖြူဖြူလေးအကြောင်းကိုတင်ဆက်ပေးပါမယ်ဂျပန်မြောက်ဖက်ပိုင်းကယိုရန်အိုဆူချီရဲ့အထက်မြင့်တောင်တန်းတွေပေါ်မှာထီရှူတော်တန်းတွေရှိပြီးတော့လက်ဆက်တဲ့လေနူအေးအေးကိုလည်းခံစားရပါဗျ။အဲ့ဒီမှာအဖြူရောင်ဆေးတုပ်ထားတဲ့ဖုံးယုံဖြူဖြူလေးတစ်ခုကပင်လယ်ဘက်ကိုမျက်နှာမူပြီးတော့အထီးကျန်ဆန်းဆန်းရှိနေတာကိုလည်းတွေ့ရပါဗျ။ဖုံးယုံလေးထဲမှာရှေးခေတ်ဆန်တဲ့ဒီဇိုင်းအနက်ရောင်ဖုံးကွက်တစ်ခုထားရှိပေးထားပါဗျ။ဒါကဘယ်နေရာဘယ်ဒေသဘယ်သူစီကိုမှဆက်သွယ်ပေးဖို့မဟုတ်ပါဘူး။ဒီဖုံးယုံလေးဟာတိတ်ဆုံးပြီးသားလူတွေစီကိုဆက်သွယ်နိုင်မယ်။တခုတည်းသောအရာလို့အဲ့ဒီမှာနေထိုင်ကြတဲ့သူတွေကအမှတ်ယူထားကြပါဗျ။ဂျပန်မှာဆူနာမီငလျင်ဖြစ်ပွားပြီးတော့2011ခုနှစ်ကစလို့လူပေါင်းထောင်နဲ့ချီဟာအဲ့ဒီဖုံးယုံလေးစီကိုတွားပြီးတော့ကွယ်လွန်သွားတဲ့မိသားစုဝင်တွေထံဖုံးဆက်သွယ်ပြောဆိုတာမျိုးတွေပြုလုပ်ကြပါဗျ။ကျွန်တော်ရဲ့ဇနီးတဲ့ကဆူနာမီငလျင်ဘေးဖြစ်တော့ကရေထဲမျောပါပြီးသေဆုံးသွားခဲ့တာပါကျွန်တော်ကိုကလေးလေးယောက်နဲ့ထားရခဲ့ပါတယ်လို့ပြောပြလာတဲ့ဂျပန်အမျိုးသားတဦးဟာဖုံးယုံလေးစီကိုလာပြီးတော့ကွယ်လွန်သွားတဲ့ဇနီးတဲ့နဲ့ဆက်သွယ်ဖို့အကြောင်းကိုပြောပြခဲ့ပါတယ်ကျွန်တော်ရဲ့ဖုန်းကိုပြန်ဖြေမဲ့သူဘယ်သူမှမရှိဘူးဆိုတာသိပါတယ်ဒါပေမဲ့ဖုန်းရဲ့တစ်ဖက်မှာကျွန်တော်ဇနီးတဲ့ရှိနေလိမ့်မယ်လို့ကျွန်တော်ခံစားမိတယ်ဗျကျွန်တော်နဲ့ကျွန်တော်သမီးတွေကသူ့ရဲ့အလောင်းကိုရှာပွေဖို့နှစ်ပေါင်းအတော်ကြာကြိုးစားခဲ့ကြပါဗျ။တရက်မှာတော့ကျွန်တော်တို့လက်ရှော့လိုက်တော့မယ်ဆိုတဲ့အချိန်မှာသူမရဲ့ရုပ်အလောင်းကိုရှာတွေ့နိုင်ခဲ့ပါဗျ။အဲ့ဒီမှာကျွန်တော်တို့သိလိုက်ရတာကကျွန်တော်ဇနီးတဲ့ကျွန်တော်တို့စီပြန်မလာနိုင်တော့ဘူးဆိုတာကိုပါ။သူမပြန်မလာနိုင်တော့ဘူးဆိုရင်တော့ကျွန်တော်တို့သူမစီကိုလိုက်သွားမှာပါလို့ဖုန်းခွက်ကိုင်းပြီးတော့တမလွန်ကဇနီးတဲ့ကိုဖုန်းဆက်ဖို့ကြိုးစားနေတဲ့အမျိုးသားကဆိုပါတယ်။ဒီဖုန်းကိုခေါ်နေတဲ့အချိန်မှာမျက်စိမှိတ်ပြီးတော့အာယုံဆိုင်နားထောင်နေမယ်ဆိုရင်တစ်ဖက်ကလူကနားထောင်နေသလားဆိုတာကိုခန်းစားမိတယ်လို့ဆိုကြပါဗျ။ဆူနာမီဖြစ်တော့ကတားဖြစ်သူကိုဆုံးရှုံးလိုက်ရတဲ့အသက်60ကျော်အမျိုးသားတဦးဟာလည်းသူ့ရဲ့သားနဲ့ဖုန်းဆက်သွယ်ဖို့တောင်ကုန်းပေါ်ကအဖြူရောင်ဖုန်းယုံလေးစီကိုထွက်လာခဲ့ပါဗျ။သူ့ရဲ့ဇနီးတဲ့ကတော့လွန်ခဲ့တဲ့၄နှစ်တုန်းကဆုံးပါသွားခဲ့တာပါ။ဖုန်းခွက်ကနံပါတ်လေးတချို့ကိုနှိပ်ပြီးတော့တားဖြစ်သူနိုပိုယူကီကိုခေါ်ပါတယ်။ဘာလုပ်နေသလဲဆိုတဲ့အကြောင်းနဲ့မိခင်ဖြစ်သူနဲ့အတူရှိနေသလားဆိုတဲ့အကြောင်းကိုတပတ်ဖုန်းနှောက်ထောင်သူကိုမေးမြန်းနေပါတယ်။ဆူနာမီငလျင်ရေပေးဖြစ်တာ၈နှစ်တောင်ရှိသွားပြီဆိုတာနဲ့မိခင်ဖြစ်သူဆုံးပါသွားတာလည်း၄နှစ်နီးပါးရှိပြီဆိုတဲ့အကြောင်းကိုတားဖြစ်သူကိုပြောပြနေခဲ့ပါတယ်။နောက်ပြီးတော့သူလည်းပဲကြမ်းကြမ်းမာမာနဲ့အလုပ်တွေလုပ်ကင်နေတဲ့အကြောင်းကိုပြောပြနေပါတယ်။နောက်ထပ်ຫນွေဦးရောက်တော့မှဒီကုပ်ပြန်လာခဲ့အောင်မယ်လို့ပြောပြီးတော့မင်းရဲ့မိကိုဆောင်ရှောက်လိုက်ပါတနေ့တော့မင်းရဲ့မင်းအမေရဲ့ငါရဲ့ပြန်ဆောင်ကြတာပေါ့အဲ့ဒီအခါငါတို့ပြောကြမှာပါဆိုပြီးတော့ဖုန်းချကဖုန်းယုံလေးတဲ့ကနေထွက်ခွာသွားခဲ့ပါတယ်ဘသူကမှဒီဖုန်းယုံလေးနဲ့ပတ်သက်တဲ့အကြောင်းကိုအပြည့်အဝလက်ခံယုံကြည်ကြမှာမဟုတ်ဘူးဆိုပေမဲ့ဒီရက်ဒီဒေသမှာနေထိုင်တဲ့သူတွေအတွက်ကတော့ဒီဖုန်းယုံဖြူဖြူလေးကမျောလင့်ချက်တစ်ခုစိတ်ဖြေတင်စရာတစ်ခုရဲ့ပါတဘာဝဘေးဆိုးကြီးထဲမှာမိသားစုဝင်လေးဆုံရှုံလာရတဲ့သူတွေအတွက်ကတော့ပင်လယ်ဘက်မျက်နှာမူထားတဲ့ဖုံးယုံလေးကနေတမလွန်ကသူတွေစီကိုဖုံးခေါ်ပြီးတော့သူတို့မာဂျင်နာတွေပြောပြချင်တာတွေကိုရင်ဖွင့်ချပြောပြလို့ရမယ့်နေရာလေးတစ်ခုပဲဖြစ်နေပါတော့တယ်